ကလားဘိတ်တဲ့နဲ့ကလားစင်ပေါ်မှာဒုတိယမြောက်ရရှိခြင်းပေါ့နော်အားလုံးပါပြီးကြတဲ့ခြင်းပါနဲ့ 3.4 million ကျော်သွားတဲ့အဲဆုံးမပူတော်ရဲ့အစီအလေးဟုတ်ပြီ Okay အားလုံးပါပြီးကြတဲ့ခြင်းတွေပါနဲ့ဒီပြည်သက်ကြီးဒီစင်ပေါ်မှာတခြင်းဆိုပြီးတော့ကျွန်တော်ထုတ်လိုက်တာ 3.4 million ကျော်သွားပါပြီ YouTube ကလည်းကျွန်တော်ကိုတည်ရဲလူပညာရေးချင်းနေတော့ပါပြီအဲ့တော့အားလုံးမိသားစုတွေကျေးဇူးပါအခုလည်းအမေဆုံးမမပြုံးစားခြင်းတွေနောက်ထောင်းနားထောင်ကြဆုတောင်းပါတယ်အမေစုဘွားကဒီလူမကအောင်ခရရရေရအချိန်ကျုပ်အချင်းကျုံနေပဲထုတ်ဖို့အတင်းလုပ်ခဲ့ရှုံးမိုက်တဲ့လူတစုရဲ့ကိုလဲချရင်ခေါင်းငိုင်ငါရွှဲငါမဆောင်နဲ့ကောင်းလဲဆိုရတွေ့လိုက်ပြီအမေစုတို့မှာအစ်ချန်လို့အတူပြောင်းပြီရရဲ့အမေစုဘဝကဒီလူမကအောင်ခရရရဲ့အခြေချုပ်အချင်းချုပ်နဲ့ပဲထုတ်ဖို့အတင်းလုပ်ခဲ့ရှုံးမိုက်တဲ့လူတစုရဲ့ကိုယ်လဲချရင်ခေါင်းငိုင်ငါရွှဲကောင်းမဆောင်နဲ့ကြောင်းလဲစူရတွေ့လိုက်ပြီအမေစုရဲ့မအေးချမ်းလို့အတူပြောင်းပြီအရှင်ပြင်းမှုစရိုက်ဆိုးတွေရိုက်ချိုးလို့ပြောင်းလဲရမလဲအလှနဲ့ရှင်ဆိုင်ဘဝေကိုင်းမာနာမထားပဲဌာနတရားနဲ့မြတ်တာခံခစ်အခါဟန်ကြစေဖို့အမှန်အတည်းအနေရဆိုရနိုင်ရောက်လေပြီစတိုင်ချဖို့ချိန်မျောမိဖော်ရေးရှင်ပြောခုအမေစုလို့မအေးချမ်းလို့အတူပြောင်းပြီကြရဲမရှင်မဟုတ်ဘူးနော်လောမောရဲသခင်မလဲလို့ကြရဲမရှင်မနော်အပြစ်ရှာမရလို့နှစ်တရာချလဲချစ်တရာကတော့မရဘူးနော်တို့ပြည်သူတွေအားလုံးကအမေစုလို့မှာအေးချမ်းလို့အတူပြောအရှင်သူလူစရိုက်ဆိုးတွေရိုက်ထိုးလို့ပြောင်းလဲရမလဲအလှနဲ့ရှင်ဆိုင်ဘဝင်ကိုင်းမာနာမထားပဲဌာနတရားနဲ့မေတ္တာခံခေအခါဟန်ကြစေဖို့အမှန်အတည်းအနေဒီဆိုရနိုင်ရလေပြီစတိုင်ချလို့ချိန်မျောမိဖော်ရေးရှင်ပြောခုအမေစုလူမအေးချမ်းလို့ဒီပြောင်းပြီမရှိမှမဟုတ်ဘူးလားလွန်လို့ရဲ့တစ်ခေ
마 레비아에 무시만나 아피샤 마야로 미테야 차레 치드라라로 미야우구나 조기두에 아롱나 아메수로 마